ပခိုးတိုင်းဒေသတောင်ငူခရိုင်ထန်းတပင်မြို့နယ်ဇရဲကြီးဒေသအတွင်းယခုလဇန်ပိုင်းမှအစပြုသည့်တကြော့ပြန်တိုက်ပွဲနှင့်စည်ရေးတင်းမာနေမှုကြောင့်ကေမွန်းချုံကျေးရွာတွင်ဒေသခံ200ဝန်းကျင်ပိတ်မိနေပြီးရွာ9ရွာရှိလူဦးရေ 2,000 ကျော်စစ်ဘေးရှောင်နေရကြောင်းဒေသခံများထံမှသိရသည်ရွာကိုပြန်ပြီးပစ္စည်းယူတဲ့အဖွဲ့တွေပိတ်မိသွားတာအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးထားပြီးမာရှယ်လောထုတ်အစစ်အစေးမရှိပြစ်မိန်ပေးထားတော့မထွက်ရဲကြဘူးအဲ့ဒီလမ်းပေါ်ကကင်မွန်းချုံရှမ်းစုမှာအဓိကတိုက်ပွဲဖြစ်တာဆိုတော့ဖြစ်လာလို့မရတော့ဘူးဖြစ်သွားတာသွားခေါ်လို့လည်းမရဘူးရွာဘက်တွေပါလူ 2,000 ကျော်တဲ့ဟုအမျိုးသားကပြောသည်အချို့ကျေးရွာဒေသခံများမှာနိစ္စရာဖုန်ကြီးကြောင်းများတွင်စစ်ဘေးရှောင်ခိုးလုံနေကြခြင်းဖြစ်ပြီးဩဂုတ်လ9ရက်နေ့တိုက်ပွဲနှင့်အကြမ်းဖက်ဗမာစစ်တပ်လက်နက်ကြီးပစ်ခတ်မှုအတွင်ဒေသခံအချို့ထိခိုက်ဒေဆုံးမှုရှိခဲ့ရာအများစုမှာထပ်မံတိမ်းရှောင်ကြခြင်းဖြစ်သည်ဟုလည်းဇရဲကြီးမြို့ခံအချို့၏ပြောပြချက်အရသိရသည်နောက်ထပ်ဇရဲကြီးမြို့နယ်အမျိုးသားတဦးကဒိုးရန်ရွာကလူတွေကတော့အိမ်ကိုမပြန်တော့တာအတိအိမ်တို့ဖျားဝင်းတို့မှလိုက်အိတ်တယ်ပြေးတာကကင်မွန်းချုံတို့ရွှေပကံတို့ဒိုးရန်တို့တည်ရသည်ဇရဲကြီးဒေသတွင်ပြီးခဲ့သည့်ဖေဖော်ဝါရီလပိုင်းကတော်လန်ရေးအင်အားစုများနှင့်အကြမ်းဖက်ဗမာစစ်ကောင်စီတို့နှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားပြီးစစ်တပ်ကနေကြောင်းမှအကြိမ်ကြီးများစွာဘုံးကျဲတိုက်ခိုက်သဖြင့်ဒေသခံများထိခိုက်ဒေဆုံးခဲ့ရဘူးသည်ထို့အတူဩဂုတ်လ9ရက်နေ့ကလည်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ကပစ်ခတ်လိုက်သောလက်နက်ကြီးကြောင့်အရက်သား3ဦးသေဆုံးခဲ့ကြောင်းဒေသရင်းမီဒီယာအချို့၏ဖော်ပြချက်အရသိရသည်။အကြမ်းဖက်ဗမာစစ်ကောင်စီနှင့်တော်လှန်ရေးတပ်များပစ်ခတ်မှုနှင့်ထိတွေ့တိုက်ပွဲဖြစ်ပွားရာမှစ၍အကြမ်းဖက်စစ်တပ်ကလက်နက်ကြီးပစ်ခတ်မှုနှင့်ဇရဲကြီးဒေသအတွင်းစစ်ရေးလှုပ်ရှားမှုများဖြန့်ကျက်ဆောင်ရွက်လျက်ရှိသည့်အတွက်ကင်မွန်းချုံ၊ဒိုးရန်၊ပကံကွဲ၊နှက်ရွာ၊နှစ်တန့်ကူတထေးကုံအစရှိသည့်ကျေးရွာတို့မှဒေသခံ 2,000 ကျော်ပေးလို့ရသောရှောင်တိန်နေရသည်။နှစ်ဖက်စစ်ရေးတင်းမာနေသည့်အကြားအကြမ်းဖက်ဗမာစစ်ကောင်စီကဇရဲကြီးကင်မွန်းချုံလန်းကိုဖျက်တမ်းသွားလာခွင့်ပိတ်ပင်၍ပြစ်မိန်ပေးထားသောကြောင့်ပြီးခဲ့သည့်ရက်ကစစ်ရှောင်ထွက်လာပြီးမှကင်မွန်းချုံတို့ပစ္စည်းပြန်ယူသည့်လူပြန်ထွက်မလာနိုင်တော့သည့်အခြေအနေဖြစ်ကြောင်းမြို့ခံမျိုးသားတဦးကပြောသည်။လက်ရှိတွင်ဇရဲကြီးဒေသရှိမိမိတို့ရွာနှင့်နီးစပ်ရာတွင်ခိုးလုံနေထိုင်နေသည့်စစ်ရှောင်ဒေသခံ 2,000 ကျော်မှအရေးပေါ်စားနပ်ရိက္ခာနှင့်အခြေခံလိုအပ်ချက်များရှိနေကြောင်းသိရသလိုကင်မွန်းချုံလက်ရှိအခြေအနေကြောင့်စစ်ရှောင်နေသူများနေအိမ်မပြောင်းကြရန်စစ်ဘေးရှောင်ကူညီနေသည့်အဖွဲ့ကသတိပေးပြောဆိုထားသည်ပြည်လင်းမျိုးနယ်မှာအာနာသိန်းကာလအတွင်းစစ်ကောင်စီတပ်စခန်းတွေနဲ့စစ်ဆေးရေးဂိတ်မကြာခဏတိုက်ခိုက်ခံနေရပြီးအဲ့ဒီဖြစ်စဉ်တွေအတွင်းအရက်သားထိခိုက်ဒေဆုံးတာတွေရှိနေတာဩဂုတ်၁၃ရက်နေ့အထိထုတ်ပြန်ချက်အရမြန်မာနိုင်ငံတဝန်းလုံးမှာစစ်အာဏာသိမ်းမှုကာလ1290ရက်အတွင်းပြည်သူ9498ဦးအထိအကြမ်းဖက်တပ်ဖြတ်ခံခဲ့ရကြောင်းသိရပါတယ်အာနာသိန်းစစ်အုပ်စုရဲ့အကြမ်းဖက်တပ်ဖြတ်မှုကြောင့်ရန်ကုန်မြို့မှာကြာဆုံးသူအများဆုံးရှိခဲ့တာမွန်ပြည်နယ်မှာတော့ကြာဆုံးသူ82ဦးအထိရှိလာခဲ့ပြီးဖမ်းဆီးခံရသူ100ကျော်ရှိပြီဖြစ်ကဘီလီမြို့ကန်တာယာရက်ကွက်နောင်ရိုးကွက်တဲ့အနီးရှိမြို့ဝင်ကြီးကောက်ခံရေးဂိတ်ပစ်ခတ်ခံရတာကြောင့်ဝန်ထမ်း5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗါတယ်။အဲ့ဒီမြို့ဝင်ကြီးဂိတ်ကိုဩဂုတ်12ရက်နေ့ည6နာရီအချိန်ခန့်မှာလက်နက်ကင်အဖွဲ့တစ်ခုကဝင်ရောက်ပစ်ခတ်သွားတာတနက်နေ့ပစ်ခတ်ခံရတာကြောင့်ဖြစ်တဲ့ဦးမောင်မောင်စောဦးတင်ထွန်းနိုင်မောင်ပြည့်သူအောင်ဒေါ်မမာဆန်းနဲ့မအေးချစ်တုံတို့ကြည်ချီမှန်တန်ရာရရှိခဲ့ပါတယ်။ဒဏ်ရာရရှိခဲ့တဲ့မြို့ဝင်ကြီးကောက်ခံရေးဂိတ်ဝန်ထမ်းတွေကိုတော့လူမှုကယ်ဆယ်ရေးအဖွဲ့အကူအညီနဲ့ဘီလင်းမြို့နယ်ပြည်သူ့စေယုံထံပို့ဆောင်ကူတာပေးထားတယ်လို့သိရပါတယ်။မွန်ပြည်နယ်ဒေသခံတွေရဲ့ပြောပြချက်အရမြို့ဝင်ကြီးဂိတ်နဲ့စစ်ကောင်စီဂိတ်တို့ဟာပေဆဲ၅ခန့်သာကွာဝေးပြီးဒီပစ်ခတ်မှုဟာမှားယွင်းပစ်ခတ်မှုဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုတာတွေရှိနေပါတယ်။ဒီပစ်ခတ်မှုကို KNU နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကလှုံ့ဆော်တာလို့စစ်တပ်လော်ဘီတွေကဝါရဖြန့်ရေးသားတွေရှိနေပါတယ်။ကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်မြဝတီအာရှလမ်းသစ်ကော့ကရိတ်ဒေသများတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်နှင့်ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များအကြားပျောက်ကြားတိုက်ပွဲများဆက်ဖြစ်နေစေဖြစ်သည်ထိုအခြေအနေကြောင့်မြန်မာပြည်ကုန်ပစ္စည်းများထိုင်းနိုင်ငံမဲဆောက်မြို့ဘက်အဝင်မရှိသလိုထိုင်းကုန်စည်များလည်းမြန်မာပြည်တွင်ပို့ဆောင်မှုရပ်တန့်နေကြောင်းဒေသတွင်းကုန်စည်လုပ်ငန်းရှင်များကပြောသည်
กยิบีเนี่ยมียวรีก็เกรดโดนาตองโบแลนฮองด้วยอาจารย์แพทย์ประมาณสิบกองสี่เจ็ดสิบเจ้าเนี่ยกยิบมิวดาลุมยาวีเต็มรอมหาไม่ผู้บังเตตุอาจารย์เสียเต็มมาหมู่เนี่ยมวยอาตงด้วยแล้วเจ้ามีผิวหมู่ยาจังกองสี่กามยาตัวละไม่ยาดีจังตียาดีทั่วไปอกุลาเสียนิมาสาบียังกูโซเฮอกุเรเน่ก็เกรดมิวจาร์เรอาจารย์แพทย์ประมาณสิบกองสี่สิบเจ้าเนี่ยกยิบมิวดาลุมยาวีเต็มรอมหาไม่ผู้บังเตมียาจังแต่เว็บพี่ปวายาเรตชูกะทั่วกอกุลาไม่เน
ตัวนี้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 
ဒီနေ့ကတော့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 
ตอนนี้นายได้ทวีมิวเน่เสียดอดีตามาจำพัสดุกองสีเดชจังทูวิญญาลาราจ้าเจียวเช่าอยู่กับดีตาแข่งทางเนี่ยชีทวีเดินสองเนียร์เลยลูกเสบียงยี่กุญญีนี่ดูเรื่องงานนี้ตียาวาเร่เสจังทูลาเร่จำพัสดุกองสีเดชหาเฮน่าตัดจูไม่เบิกกับพูลาบีไม่เรื่องมาอารมณ์ลงเนี่ยเรื่องยาตาบีดูต้องอู้กูพันสีบีน่าเสียดอดีตาแข่งเนี่ยเปลี่ยนใจเอียเสจังทูลาเร่จำพัสดุกองสีเดชเนี่ยตอนนี้เอียนอาสุ จะด้วยจะได้เพื่อพิบวานีบีและชิมาโร่สกังสีเดชจะไม่ต้องเป็นมาสักชิ้นเลยลูกสาวเร่ตอนนี้นายได้มาจำพัสดุกองสีเดชจังทูร่าและเนจีเน่ลีจังได้ขึ้นมือเรื่องเอียชิเซวินจิมาเร่จำพัสดุกองสีเดชจังหาปีเกเร่โอโกชิเยนิกาซาบีปากการีเจียวกันนี่ตั้งแต่เวชิดอดีตาเร่จังทูวิญญาลาเกระจำพัสดุกองสีเดชจังวิญญาลาลาจังปากการี ปากแค่เตียงงูไม่ยันเป็นสูติงเงินตรงเนี่ยวารงซาเรจิวาริกาที่ตาแข่งปีดูทางเนี่ยชินีเยสุนควาทุบยีเต็งสองเนียร์เรลุสิบเอ็ดสองยีกุนีเป็นเนียร์กูโตเรียงอังกาเดียววาร์เร่เฮียยูอเมนอาจจะมาหาเรนอาจจะไปดูยีขาเต็งสองดีอาจจะไปประมาณสิบกองสีเยขาเต็งสองดีชาวบีกาตรงสีเดียวตัวเร่ กาบอกมาจำเพื่อประมาณสิบกองสีจะเพื่อเว้นเว้นไล่ป่าตัวเร่เบื้องที่จะเมตเมโรติชามตียาเดบูรูปโยสุวาเร่ยิงก้าจำเพื่อประมาณสิบกองสีเอกาปุยงกินเนจ้าส่งจะเพื่อริกาลงจงยี่อยู่ปีเกลุและชิมาเลกินเนจ้าส่งจะเป็นลงจงยี่อยู่ปีราลูกสองปีนี้เมลุตัวก็สับโยวาเร่ องเสียเสียจังมาจะเปลี่ยนสูติจำเพื่อประมาณสิบกองสีจะเพื่อจะโชว์กูมุ่งยีเน่แต่ผิวเสียเน่ตีนปีเน่ฟ้าปงเคียอยู่แม่งาจะมหาเนมีเบกูปูบูลูกสองเลดีหูมาจ่าดีเก่งก้าตัวแรงยี่สี่เพื่อแทนมาตียาวาเร่ยี่มาในเงินวิโดราจังวิเล่เล่มาคุณสีน้องสมบัติสไตจ้าเสนีเรลูติชียาดีอเมริกันจะโดรากูจังวิ ชาวทางจอที่สีนุ่งสีนี้เลยลูกไม่เละเลยดีวันนั้นจะอู้แทนมาที่ชียาวาเร่ถ้าเปลี่ยนท้ายบังวีเนจังวีเละเลยลูกไก่เนี่ยดีลงเงินเสียนจะอู้วาเลยคู่ตลอดยามาจังวีแตงบูสไตจ้าเสนีเลยลูกเปียววาเร่ยามาในเงินวีจังวีแตงบูจ้าเสมูจ้าลองซาสีเปลี่ยนละหูบ้ากินปีเนี่ยแพงมิวเรมาแต่สีดาเปลี่ยนละเนบีสีสันจีเรมาดีเซียจ้าดีเร่แต่สีดอกเวลูไม่อยากรู้ เปลี่ยนแล้วไม่รีมารอผู้เนี่ยยังนี่ราจะโชว์ชีนี่ดีเลยรู้สูบว่าแพนแอมยูแข่งกับเยาวาเลย